ခေတ်ပြုံမေးအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဒါရိုက်တာနဲ့တင်ဆက်ပေးနေရပါ။အခု demonstration အချိန်လေးရောက်ပါပြီ။ပြီးတော့ gym ကစားတဲ့အခါမှာပြုလုပ်ရမယ့်လေ့ကျင့်ခန်းအလွယ်နည်းလေးတွေကိုဒါ gym trainer မပုံဟိမန်ကနေပြီးတော့သင်ကြားပေးတော့မှာဖြစ်ပါတယ်။အမမင်္ဂလာပါ။ဘယ်လိုပုံစံမျိုးသင်ကြားပေးမှာလဲ။ဟိုသွေးပူလေ့ကျင့်ခန်းသဘောမျိုးနဲ့ပဲပြပေးမှာဖြစ်ပါတယ်။ Okay, ဟုတ်ပါတယ်နော်။ ready ပါနောက်က။နောက်က ready ။ user ပေါင်နဲ့တင်မှာအတွက်ဟာအရင်ပြမယ်နော်။ပေါင်နဲ့တင်ပြီးသွားကြောက်ကိုအရင်ဆူလာမယ်။ဆူလာကိုထိုင်ရမယ် squat jump 1. အဲ့တိုင်ငယ်တော့ဟို stretching လေးတော့လုပ်ရမှာပေါ့နော်။အကျော်လေးရောလျှော့ရမှာ။ဟုတ်ဒါအကျော်လျှော့တဲ့သဘောပဲ။အဲ့ဒါအကျော်ကဂျင်းထဲမှာ cardio တွေမအားတဲ့ခါကျရင်ဒါလေးလုပ်ပြီးကျော်လျှော့လို့ရ။ဟုတ်ပါလား။ session ဟုတ်။အဲ့ဒါဆောင်းပဲ။ဟုတ်မပုံစံလွှဲသွားရတဲ့တစ်ချက်ပြောပြီးတော့ပြိတ္တတွေထဲမှာအမြင်လွှဲသွားမှာ။ဆောင်းလေးဆူလာမှာ။ဟုတ်ကျောင်းလေးဆူရမယ်ကားပြီးထိုင်ကြဝမ်းအနည်းဆုံး15ချိန်လောက်ပေါ့15ချိန်15ချိန်အဲ့ဒါဒါတွဲပူလေးချိန်ကပဲပေါ့နော်ဟုတ်ဟုတ်အဲ့ဒါလုံးကြည့်ရအောင်1 2 3ထိုင်ကြအားတိလို့ဟုတ်ကဲ့အော်ထိုင်မှကြည့်ရအောင်တော့အနောက်လေးချတာနော်လေးညာ10ချိန်လောက်ပဲလုပ်ပါဟုတ်10ချိန်မရမယ်ခွန်10 go say why ဘာတည်းလောက်ထားပြီလို့တော့တော့ကြောရော့ပါဟောင်းပေါင်ကြောတွေ say ဒါ15ချိန်တော့မှာပါနော်ဟုတ်ကိုယ်ကရှုပ်လိုက်တာတစ်မျိုးပေါ့ဟုတ်ကဲ့ဟာတစ်မျိုးပါဒါကြောင့် split chain ခုံပြီးလက်ကလက်မောင်းနဲ့ပေါင်းနဲ့အစီတွေပေါ့ဩဟုတ်ဆူထားမယ်ချောလော်ကားမှာဟဲ့ဘာနဲ့နဲ့တော့ဟုတ် say ချိန်မှန်နေဒါ say ချိန်ဟုတ်ကိုဟမ်ခေါင်းကဒါဆိုမမသိဘူးမသိတဲ့နားလိုက်တာအဲ့ဒါ10ချိန်ဟုတ်ကဲ့ဟုတ်ဒီ split chain ပြမယ်နော်ခြေတစ်ချောင်းနောက်တစ်ချောင်းဘဲခြေညာခြေဘဲခြေဘဲလက်ပဲပြီးညာခြေညာလက်ဟိုကဒီပဲဟုတ်တယ်ဟုတ်ဘဲညာမတက်ဘဲညာမတက်ကိုဘယ်နှချိန်လဲ10ချိန်ပဲပေါ့အော်10ချိန်ပဲဟုတ်ကဲ့မော်ရမှာမော်ရဘယ်ညာတိကို10ဖြုတ်ပြီးတစ်ခါတော့ပြလို့ပြပါဘယ်ညာတိကို10ချင်ကိုကကိုလုံးကြည့်ပါလားငငယ်ကြီးဟုတ်ပါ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 နေတောင်းနေလိုက်အဲ့ဒါ3ခု3ခုပြင်းလန်းချက်လေးပြမယ်နော်ဘယ်ခြေရောက်ထွက်မယ်ဘယ်ဘက်ကွေ့မယ်ညာခြေရောက်ထွက်ရင်ညာဘက်ကွေ့မယ်ဘယ်ခြေရောက်ကိုထုံမယ်ဘယ်ထွက်မယ်ဘယ်ကွေ့မယ်ဘယ်ကွေ့မယ်ကွေ့မှာโอเคညာထိုင်ညာကွေ့မယ်ဒီလိုလာမှာဟုတ်တယ်ဟုတ်တယ်အနောက်ဒီဒူးကဆန်လာမှာဆန်လာဆန်မခုံပြီးတော့လောက်ရမှာတလန်းကြီးနေပဲဒီတိုင်းပဲထွက်လိုက်မယ်တခါတည်းကွေးချမယ်ထွက်တာ ਨੇ โอเคအဲ့ဒါဆို9ကြိမ်ပြန်ဆလောက်ကြမှာလားမပြန်လောက်ကြမှာ9ဆလိုက်ကြမှာ10ကြိမ်ဟိုညာဘက်ချဆောင် 1 2 3 4 5 6 7 8 9 10 11လုံးနိုင်နေရတယ်သူကနည်းနည်းကိုကိုကြီးဖြစ်နေတယ်ခိုင်ချွတ်ချွတ်စွတ်ဟုတ်ဟုတ်အဲ့ဒါငါထပ်တင်မျိုးကပါရှိအောင်ဟာရှိစကွတ်ချန်ချက်ပြင်းချန်ဟုတ်ဒီတော့သူကကြတော့ဟိုကတွေးဖို့လေးချိန်ရတယ်တော်တော်မောတာဆိုတော့လေးဟုတ်ကဲ့အွယ်အသက်ရွယ်ကြတော့လူငယ်လောက်ပဲလူငယ်လေးလောက်ပဲလူငယ်အဓိကသူတို့ခုနတားခဲ့တာကဘောလုံးပေါ့နော်ဘောလုံးနဲ့မစမကစားခင်မှာဟိုလူငယ်တွေဆိုတော့လုံနိုင်တယ်ပေါ့သူတို့လေးချင်းကောနည်းနည်းပြင်းပြင်းထန်ထန်လောက်လိုက်တဲ့ဆိုတော့ဒိတ်ပဲပေါ့နော်ဟုတ်တယ်အဲ့ဒါမှဟိုအကယ်၍ဟိုနည်းနည်းအသက်ကြီးရဲ့သူတွေနော်ဟိုတချို့ကြာလည်းအများကြီးမလှုပ်ရှားနိုင်တဲ့သူတွေကြတော့အမ stretching လုပ်မယ်ဆိုရင်ဘာမျိုးလေးလုပ်ပေးသင့်လဲသူကြတော့ဘောလုံးလေးတွေပေါ်မြောက်တော့ဘောလုံးရှိရင်ပေါ့နော်ဟိုဘက်ဒီဘက်စောင်းတာလေးတွေဘောလုံးပေါ်မှာဖြတ်ပြီးလှည့်တာလေးတွေဟုတ်ဟုတ်စောင်းတာရယ်လှည့်ဖြတ်ပြီးလှည့်ရယ်ဟုတ်တခါတော့လဲတာเนาะခါတော့တော်တော်ကြီးတယ်เนาะအဲ့ဆိုရင်မအဲ့ဘောလုံးမပါဘဲနဲ့ရောတခြားပုံစံမျိုးနဲ့ရောလှုပ်ပြီးလှုပ်လို့ရတာတခါလေလူကြီးတွေလည်းရှိရဆိုတော့လေဟိုဘယ်လိုမျိုး stretching ပုံစံမျိုးလေးလှုပ်ပေးသင့်လဲပေါ့ဒါကပုံမှန်ထိုင်ထလေးတွေပဲလှုပ်ပေးပေါ့ဟုတ်အဲ့ဒီပြပါလားသူကပုံမှန်တပေခွဲလားတပေခွဲတော်တော်ခုနဟာတာဟာတာကျုံးနေပြီဟုတ်ဒီတော့ဒဲမထားနည်းနည်းလေးဒူးလေးကိုကားပြီးထိုင်ချအောက်ထိထိုင်ချမယ်နော်ဒူးကားပြီးအောက်ထိထိုင်ချလားကားပြီးတော့โอเค1ဟုတ်15ချိန်ပေါ့15ချိန်3ကောင်းတော့ပေါ့နဲ့15တော့နာချာတော့မလာငါတကယ်ကြည့်ဝါကြီးအဲ့ဒါ15ချိန်နော်ဒါတော့လူကြီးရရင်ဟိုကိုလုံးနိုင်သေးရွေးပေါ့ဖြည်းဖြည်းချင်းပေါ့
55 ปีไว้ดีค่ะเอ๊ะพี่น้องเดี๋ยวมีว่าบาชิมเลยมาน้องปุ้มมาเลยอโจโจไปในกองเลยครับเป็นคงนาเลยบ่จุ๊กคงเนาะอลุลิอลุลิคงนาจุ๊กมาบาเป็นเนี่ยล่ะครับยาเลยใช่จุ๊กมาบาเป็นคงไปยาเลยเดี๋ยวบาชิอยู่เลยมาลูกจีอันตะจีอ่ะดูจ้าเหรอลิ โอ้ตายคงนายไปมันแล้วป้าหมอซะเป็นไหนปกติแล้วชอบไปบ่ตะมินิสันตะติอูสังหาเมเนี่ยล่ะสังหาเมเนี่ยล่ะแล้วชอบไปโอ้มาเองเนี่ยมาเป็นแล้วชอบได้พี่ๆเฮาๆๆเดี๋ยวตะเกลุ่มมาบ่เนาะอะคู่รอพี่ๆเราดีชื่อมาแล้วซุยนุยท่าบอลลงเนี่ยชอบอย่างแม้กระซานี่บ่เนาะแล้วอะคู่บอลลงชื่อนี่ดีไปท่าไล่ไปแล้วแล้วแท้มาบอลลงชื่อเนี่ยแต่บอลลงอย่าพี่บลูปงษ์ซันมิวลิคุณน่ะสรุปใช่มั้ยบอลลงไปไปแล้วพี่ๆเราดี
long she has a lotion, but only Lady or simply I'm never not a lady. How? Tell my little girl, yeah. How long is one of the lonely house? I love all the same person. How long Sammy lay? You also want to be a lamoni or lamoni. Did she have a bottle? I see my bottle. Be a bottle. Look for a bottle. Ah, lamoni. Okay, lamoni. หมอเสียมาเลยครับนี่ๆๆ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 ๆ
เราป้องสีจ้าจินเนี่ยดูจ้าเราดีคุณอาเมสเซจมามีอะไรป้องสีจ้าจินเนี่ยสรุปเป็นรู้เรื่องจริงอันนี้เต้นต่อไหมไอ้แกวิจิมาตัวหนาวเองมาไปส่วนใหญ่ที่ก็ป้องสีจ้าจินนะไทยท่าไปสิอ่ะบ่ไทยท่าไปไทยท่าไม่คงไหมเหรอไม่มีอะไรชอบไหมไทยท่าเราคุณอาหรือเปล่าแต่ไปอีกเวลาไปอีกเวลาตัวเราเจมีมีอะไรทายาไหมจ้าจินเนาะจ้าจินเนาะเหรอมีอะไรทายามาละมีอะไรมาทายาป้องไหมไหมแล้วเราเจนั่นเสียบ่ตะขาไทย อ๋อใช่ใช่แต่ข้าทานใช่ไหมอ๋อไม่รู้เลยคุณน่ะเปล่าโอ้ดิแต่ว่าทานยาจ้ะแต่ชั่วเปล่าจ้ะมือเบี้ยได้แต่เช่นโอเคแต่ว่าทานยาเลยสูบเลยแต่ชั่วจ้ะเลยโหน่ากันลงๆเลยตัวอะไรตัวเส้นเบี้ยเบี้ยช่างไหนที่เพี้ยเลยบ่เนาะแต่ตัวข้าฟรีจ้ะเราลูนี้พิเศษเนี่ยข้าจ้ะนี่ดีได้ใช่ไหมกินได้ใช่บ่นี่มันแล้วแม่จ้ะเราโอ้แต่ว่าทานเนี่ยสับลูทานยาไหมเลยฮะแต่ว่าทานน่ะอันที่ก็เราไม่รู้หมดแต่เก
ပြီးပွဲထိုင်ချတဲ့ခါကျရင်သူကကားပြီးထိုင်ချလိုက်တာပေါ့အော်ယောက်ျားလေးတွေကြတော့ဒီတိုင်းပဲတဲ့အော်မိခိတယ်လို့ကားပြီးထိုင်အဲ့မှာတင်မပေးကောအဓိကနောက်ထပ်ယောက်ျားလေးတွေတပင်ဘွဲကိုကားပြီးထိုင်လိုက်ဘာဖြစ်သွားနိုင်လဲအရန်ကိတ်တော့အရန်လာပေါ့ဒီလိုလေးဖြစ်သွားကေတရှိတ်ကေတရှိတ်တွေအဲ့ဆိုတော့ရှင်ဒီဘေးကိုအဲ့လိုမျိုးရှိတ်ထွက်ချင်တယ်ကားပြီးထိုင်တာကားပြီးတော့ဒီလိုထိုင်ဟုတ်ကဲ့ရှင်ဟုတ်တယ်နည်းနည်းပို့ပြီးထိရလို့ခံစားရတယ်ပုံမှန်ခြေောက်ကားထားတယ်တပင်လောက်နဲ့တပင်ဘွဲနဲ့ဆိုတော့တိတာနော်ဟုတ်ကဲ့ရှင်နည်းဖက်တီတက္ကသိုလ်ညပြန်ဆောင်လာပါခုနကပထမဆုံးပါလို့သွားတာပါအဲ့တော့ဟိုဟာဒီ၃ယောက်ကမှာပဲခုမှ gym ကစားဘူးတဲ့သူပေါ့နော်အဲ့တော့ gym ကိုရောက်လာပြီအခုတော့အမခုန stretching တွေလုပ်မယ်ဆိုရင်အမအရင်ဆုံး gym ဆက်ဆခြင်းကိုရောက်လာတဲ့သူတွေအတွက်ကိုအမဘာတွေ train ပေးလဲဘယ်လိုပုံစံလဲအရင်ဆုံးကတော့အကျော်လျှော့ပြီးတယ်သူကအလေးနဲ့ဒါလိုက်ကစားမယ်ဆိုရင်အကျော်တွေပြတ်တက်တယ်ဟုတ်အဲ့တော့ချွေးထွက်အောင်တော့အရင်လုပ်ပေးတယ်ပေါ့ကာဒီယိုဘိုင်းသုံးတာစပိန်နင်းတာအဲ့ဒီလုပ်ပြီးတယ်ရှင်ဟုတ်ကာဒီယိုလည်းပါတယ်နော်ကာဒီယိုလည်းပါတယ်တချို့ပရိသတ်တွေတည်ပြီးသားဆိုပေမဲ့ပေါ့နော်တချို့အခုမှစပြီးတော့ဟိုကြည့်ရဲ့ပရိသတ်တွေလည်းရှိမှာပဲအဲ့တော့အစားအသောက်ပိုင်းနဲ့ဆိုင်နေတာပေါ့နော်ဘယ်လိုမျိုးဒီ gym ကစားခင်ဘယ်လိုလုပ်ရမလဲအဲဒါမှမဟုတ်ရှင် gym ကစားနေရင်လည်းတချို့ဆိုလို့ရှင်ရေတောက်တတ်တယ်ပေါ့နော်ကိုယ်ရေလုံးကလည်းရေကိုအမြဲတမ်းဘူးကိုအနားမှာထပ်ထားမောရဲဆိုပြီးရေကိုတချိန်လုံးတောက်တာပေါ့နော်တောက်တယ်ဆိုလို့ရှင်ရောဘယ်လိုအတိုင်းတာနဲ့တောက်ရမလဲပေါ့နော်အဲဒီက gym ကစားရင်တော့ရေမတောက်တာကောင်းဆုံးအာဆုံရုံတော့ပဲတောက်ပေါ့ဟုတ်ဟုတ်အမတောက်လိုက်ရင်မခံနိုင်ပိုက်တွေကားတွေဆိုရင်ဆိုမရတော့ဘယ်ရရလုံးဝမရတော့ခံစားဘူးလေဟိုစိုးပြီးတော့အောင်လာเนาะအဲ့တစ်ချက်ကိုလည်းဟိုတည်းလေးများပါတယ်အဲ့ဒါအမြဲတမ်းကြည့်တာဟိုအစားတောက်ပိုင်းကြတော့မှဘယ်လိုမျိုးဟိုဆင်ကျင်ရမလဲဆင်ရမလဲဆိုတော့ gym ကစားခင်နောက်တော့ gym ကစားပြီးရဲ့အခါအဲ့ဘယ်လိုမျိုးစားတောက်ရမလဲဝါကျင်တဲ့သူကြတော့ gym ကစားပြီးနိုင်ဝက်တွင်စားပေါ့ပိတ်ကျင်တဲ့သူကြတော့ gym ကစားပြီးတော့နိုင်ဝက်ကြာမှစားပေါ့ဟုတ် gym ကစားခင်ကတော့တနင်္ဂနွေခွဲလောက်ကြာပြီးတော့ကစားတာအကောင်းဆုံးပေါ့ရှင်ဟုတ်ကဲ့ပါဟုတ်ကဲ့
ကဲဆိုခုနကတော့အဆုံးလို့ပြောသလိုမျိုးပဲပေါ့နော်ဟိုအစတော့လှုပ်သွားတဲ့အကွက်လေးတော့မှတ်မိတယ်လို့မမှတ်မိလို့အကွက်က၄တောင်လို့သတိကံလို့ဖြစ်နေတယ်အဲ့တော့သူ့ရယ်နည်းနည်းရှုပ်နေဆိုတော့အမတီချာလေးပြန်ပြီးတော့ခုန5ကွက်လားဆင်လာပြန်ပြီးတော့ဆင်လာပြန်ပြီးတော့ဟိုနည်းတော့တော့လိုက်လုပ်ကြည့်ကြတာဟုတ်ကဲ့ split ရှင်5ကစီလို့လိုက်မယ်နော်အော် sorry sorry လို့ဒီကတော့တော့ကြာနေအရှိအနောက်ရှိနော်慢点呢慢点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 打上啊上啊了好感谢你上啊接我一点上啊上哪里啊哎那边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 ဟန်နာဖောက်ရှိရတယ်မ55ကား55ဒီဘက်လို့ဟုတ်တယ်နောက်တစ်ခုကပါလေအပေါ်မြောက်ပြီးစောင်းဘာတူလဲတတဘာခေါ့တင်းမြချယ်ရီယောဟန်စတိုအဲ့လိုလေညီနေရညီညီညီညာလေးပေါ့နော်300ကအဲ့လိုညီနေရဒါတတအကွက်ခေါ်တာပါခင်ဗျာပါပရိသတ်တွေမျက်နှာလေးမပေါ်ပါဆိုဘလောက်ပဲအစ်ညီကပရိသတ်တွေမှာဂျင်းဆော့ပြပြပေါ့ဘလောက်မှမပါဘူးပေါ့နော်ဒါလေးတော့သိခံပေးကြပါလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲကျွန်တော်တော့မော်ပါပြီဟုတ်ကဲ့ပါเออไปได้ดิแหละไอ้มาอะไรดูไล่โลลยาเมด่าปอนเนาะอจ้อช่องนี้ฤดิปออจ้อช่อเลยผิดเด้นาวตะคูอ่ะจ้ะรอโหขนาดกูเลยบ่อบ้าผิดตัวเลยม้อเลยม้อเลยปอนเนาะแล้วดิเลจิงงานนี่กูปริตัตดิแหละไอ้มาไม่มีพี่รออะไรกูไล่ไปเลจิงโลยาอ๋อด่าแม่ปูเฮมันนี่พี่รอปัดตาไปตัวอ่ะผิดไปมาเจซุบายติมมาเด้เจซุบายติมมาเด้ติมมาเด้โอเคอ่ะเดี๋ยวจิเนี่ยปริตัตเอเจซุบายติมมาเด้อะทุทะเพิ่นเนาะโหอนโกပြောได้ไดมั้ยด่าเลจิงหมู่ไปด่าม้าก็ไปจี้จ๋าไม่รู้ไม่จี้บานะก็ไปเลยผิดเลยเนาะเออปริตัตလာဆိုတော့ပါလာပါပြီအဲဒါမဲ့ဟိုဒီတိုင်းထိုင်ပြီးတော့ငြိမ်ပြီးတော့ကြည်ညာထက်ဆာလို့ရှိရင်အဲ့လိုခက်တော့တော့လေးလိုက်ပြီးတော့လေးချင်ငယ်လုံးလဲတော့နင်းများတော့ချွေးလေးဆိုသွားမှာပဲရာသီဥတုကလည်းမွန်မိုင်းလေးဆိုတော့တော်လေးအနေတော်လေးဖြစ်သွားမှာဟုတ်တယ်အဲ့တော့ဝိဇ္ဇာကြောင့်ကျေးဇူးများကြီးတင်ပါတယ်ပြီးတော့ဆုမလို့ဒါအားကစားလုပ်မယ်ဂျမ်ဆော့မယ်ဆိုလို့ရှိရင်ဟိုခောင်းဝင်လေးနဲ့ဆော့လို့မရဘူးပေါ့နော်ဒီလိုမျိုးအင်ကြီးလိုပါတယ်ဒီလိုမျိုးလေးလိုပါတယ်အဲ့တော့ဆုမလို့အင်ကြီးလာလာလေးဒီအားကစားဝိဆော့လေးတွေကိုစင်မြန်ပေးထားတာကတော့ဘာလန့်အပေါ်မှာရှိတယ်ဘာလန့်ပေါ်ဘလောက်မှာရှိတယ် Winner Sports ပြီးအားစားပရိသတ်ရပါကျေးဇူးအများကြီးတင်ပါရှင့်တင်ပါရှင့်အဲ့တော့ခက်သပြုံမြေရဲ့ Facebook link လေးကိုလည်းထပ်မံပြီးတော့ပြပြပေးချင်ပါတယ် www.facebook.com/woman2woman.mrt4 ဖြစ်ပါတယ်ရှင့်အဲ့တော့ Facebook ကနေပြီးတော့အလွယ်တကူရှာချင်နေဆိုရင်တော့ search box လေးမှာခက်သပြုံမြေဆိုပြီးမြန်မာဖောင်နဲ့ရိုက်ထည့်ပြီးတော့ page လေးကို like လေးလှုပ်ထားပြီးပါဒါဆိုရင်တော့အမြဲတမ်း update သတင်းတွေပရိသတ်တွေသိရမှာဖြစ်ပါတယ်အဲ့တော့ပြုံးပလေး application ကိုကိုယ့်ရဲ့ဖုန်းထဲမှာဒါလုံးဆွဲရမယ်ဆိုရင်လည်းခက်သပြုံမြေဒါဓာတ်ရိုက်ထုတ်လွှင့်တင်ဆက်နေစဉ်အတွင်းမှာအပြင်မှာရှိနေတဲ့မီးလည်းပြတ်နေတယ်အဲ့တော့ဒါရိုက်လည်းကြည့်ချင်တယ်တခြားအစီအစဉ်ပါပေါ့နော်ဒါရိုက်ကြည့်ချင်တယ်ဆိုရင်တော့ကိုယ့်ရဲ့ဖုန်းထဲကပြုံးပလေး application တစ်စက်ထားရဲကြည့်ရှုနိုင်ပါတယ်ရှင်အခုလိုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ဒီနေ့အစီအစဉ်ကနှုတ်ဆက်လိုက်ပါတယ်ရှင် bye bye